မင်္ဂလာပါကောင်းသောနေ့လေးပါခင်ဗျတို့တဲ့အောင်မြင်မဲ့နာဂတိပိုင်ဆိုင်နိုင်ကြပါစေဒါလေးကကျွန်တော်တို့တရုပ်ဆိုရဲ့နောက်ပိုင်းမှာရန်ရောင်းနေရတဲ့ဝက်စီဘက်ဝက်စီဘက်ကျော်လေးကအေးရွရွလေးနဲ့စီလဲကုန်တဲ့ဘလူးကျော်ထားတာလဲဆိုရဲ့လျှော့ဝက်ချက်ကလေးဖြစ်ပါတယ်ကျွန်တော်တို့ဒီဝက်သားဝက်စီဘက်ကိုဒီလိမ့်မယ်လေးပေးရတာအနေနဲ့ကျွန်တော်ချက်သားမဟုတ်တော့ပါတယ်အလိုက်တင်လေ
လေးထည့်ပါတယ်မွေးမွေးလေးနဲ့ရတာရှိနေဖို့အတွက်ကိုကျွန်တော်ချင်းလေးထောင်းထားပါတယ်ထောင်းထားတဲ့ချင်းလေးထည့်ပါတယ်မြန်မာငရင်နဲ့ငရုတ်ကောင်းစိုင်တိုင်းမှာဝယ်လို့ရပါတယ်ဂျာမန်တရုတ်မဆလာလေးနဲ့သုံးပါတယ်ပြင်သာကိုသမအောင်ကျွန်တော်နေရပါမယ်။အရသာတွေစိတ်ဝင်သွားအောင်ကျွန်တော်နေရပါမယ်။ဟုတ်ကဲ့ကျွန်တော်တို့ကနောက်ထပ်အစာတစ်ခုထည့်ရအောင်မှဖြစ်တဲ့အတွက်သူ့တွတ်တွတ်ကလေးဖြစ်သွားအောင်ရေလေးနည်းနည်းထည့်ပါရစေ။ရေလေးနဲ့အခုလိုနှံ့အောင်ကျွန်တော်နေမယ်။သမအောင်နေမယ်။ပြီးတဲ့အခါမှာမပါမဖြစ်ကတော့မွေးထုတ်ကောင်ကထုတ်လုပ်ထားတဲ့အကြော်မုံလေးထည့်ပါမယ်ကျွန်တော်ခုဒီဟာနေထားတာအချိန်30တိုးဖြစ်ပါတယ်3ထုတ်3ပါတယ်လာပါဝက်စီပဲလေးကြောင့်ကြောက်ပြမယ်เนาะကျွန်တော်မိတ်ဆွေတွေအလွယ်တကူလှုပ်ရှားလို့ရအောင်ကျွန်တော်ဆော့ဆော့အသေးစိတ်ရှင်းပြပြပါပြီဒါလေးကိုစီပူပူမှကျွန်တော်တို့ထည့်လိုက်ပါမယ်ဒါလေးဆော့ဆော့အတိုင်းပါပဲเนาะကျွန်တော်မိတ်ဆွေတွေအတွက်အလွယ်တကူအောင်ကျွန်တော်လှုပ်ပြထားတဲ့မီးပိုပါကျွန်တော်ဒီဟာကိုလည်းတီးတန့်ထုတ်လုပ်တဲ့နေရာရှိပါတယ်ခင်ဗျာစီပြင်းပြင်းလေးနဲ့ကြော်ပါမယ်ကဲဒီလောက်ဆိုရင်တော့အဆင်ပြေပြီပေါ့နော်9မိနစ်10မိနစ်လောက်ကြော်လိုက်ရင်တော့အရန်စားကောင်းတဲ့အရသာရှိတဲ့ဝက်စီပဲကြော်လေးရလောက်ပြီဗျ Okay 9မိနစ်လောက်ကြော်ပြီးသွားတဲ့အခါမှာဒီပုံစံမျိုးလေးဖြစ်လာပြီပေါ့နော်ကျွန်မိတ်ဆွေတွေကနည်းနည်းလေးနှက်ထားမယ်ဆိုရင်တော့အောင်ထီးတဲ့ပုံလှတယ်ဒါဆိုရင်66ရွရွလေးကတ်ကြီးလေးနဲ့ညှက်ပြီးတော့တရုတ်ဆိုတာဝက်သားထုတ်ထုံးနဲ့တွဲရောက်နဲ့ချင်းဆက်လေးနဲ့တွဲစားလိုက်လို့ကတော့ရှယ်ပဲတော့အကြောင်းမိတ်ဆွေတွေလွယ်တကူလှုပ်ရှားလို့ရအောင်ကြော်ပြခြင်းဖြစ်ပါတယ်ကျွန်တော်ထုတ်လုပ်တဲ့နေရာတီးတန့်ရှိပါတယ်အမှန်စားကောင်းတဲ့ဝက်စီကြော်ဝက်စီဘက်ကြော်ရော့ရော့မမွတ်လေးပါ